ဒီနေ့သာသနာတော်နေ့2500ခုနှစ်ကိုလာမီကျော်3ရက်နေ့ညကြအခါကာလမှာရှင်ကဘုနိုင်ကအရိနာကံထွေကလမှာစေရင်ကျင်းပါတယ်အချိန်၄၀မြောက်ခုနှစ်ရက်နေ့တရားစခန်းဒီနေ့ဦးဇင်းတို့6ရက်မြောက်နေ့ဒုတိယပိုင်း တရားဓမ္မစတေမှာပြည်သက်ပေါင်းပြည်သက်ပေါင်းတော်ဝန်တို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဟောကြားပွင့်ရပါလိမ့်။ပြည်သက်ပေါင်းပြည်သက်ပေါင်းတို့လည်းမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုပွင့်ရကြလိမ့်။အားလုံးသောသင်္ကေတဘုရားရောက်ဘုရားဘာသာဝင်များစုပေါင်းရှင်ရင်ကျင်းပါလေ။ဓမ္မဒါနဓမ္မပူဇာတရားဝဲသဖြင့်ဖြစ်ပါလေ။အဲ့ဒါဒီကနေ့ညဦး
မာနာရှိတဲ့ဒေသနာဘုံများစွာကိုအခြေခံပြီးတော့အတွင်းအပြင်တရားတော်လို့နာမည်တက်ပြီးတော့ဟောပါမယ်။လောကမှာသစ္စတိကအတွင်းမှာဖြစ်နေတဲ့တရားဘာဟိကအပြင်မှာဖြစ်နေတဲ့တရားဆိုပြီးတော့တရားတွေကအတွင်းတရားအပြင်တရားအစရှိတဲ့ဖြင့်ကိုယ်ပြန်ခြားနာစွာရှိနေတာတွေရှိပါလေ။အဲဒါဥရှင်တို့သလာယေရနာဝေကသံယေပါဠိတော်ဆိုတာကသလာယေရနာသလာယေရနာဆိုတာသာအာယေရနာကိုပဒာနီးနဲ့ခေါ်လို့လွယ်အောင်သလာယေရနာလို့ပါဠိလိုသာပဒာနီးတရားပြုထားတာပေါ့အမှန်ကတော့သာအာယေရနာသဆိုတာက6ခုအာယတနာဆိုတာကနော်အတင်းပိုင်းမှာရှိနေတဲ့အာယတနာမျက်စိနာနာမယကိုရှိအပြင်ပိုင်းမှာရှိနေတဲ့အာယတနာကအစင်းအတန်အနံ့အယတာအတွေ့အထိစိတ်နဲ့သိရတဲ့သဘောတဘာဝမျိုးစုံဓမ္မယုံတရားပေါ့အဲ့လိုအာယတနာ6ပါးနဲ့ပတ်သက်ပြီးတော့အမျိုးမျိုးဟောကြားထားတဲ့တရားဒေသနာတွေကိုစုကြည့်ပြီးတော့သံဃာယနာပြင်ထားတဲ့ကျမ်းပေါ့အဲ့ဒါကိုသတ္တရတနာဝကတန်ရုပ်ပါဠိတော်လို့ဒီလိုခေါ်ပါတယ်အဲ့ဒီသတ္တရတနာဝကတန်ရုပ်ပါဠိတော်မှာလာရှိတဲ့သုတ္တန်ဒေသနာတော်တွေတော်တော်များများကိုစုကြည့်ပြီးတော့ဒါဥရှင်တို့အတွင်းအပြင်တရားတော်လို့နာမည်တက်ပြီးတော့ပြောပါမယ်အဲ့တော့ဒီကနေ့ဘေးသမောင်းတော်တော်တို့နာယူကြည့်လို့ကြားရမယ့်ဒီတရားတွေဟာများတော်အဖြစ်ကြာဘူးဒီလားတရားတွေပါကိုကြီးတို့လည်းပဲချိန်ခံများစွာဟောပြတဲ့တရားတွေအဲ့ဒီတရားတွေအကုန်လုံးကိုစုပြီးတော့ဘုရင်တို့ဟောတရားတစ်ပုဒ်တစ်ပုဒ်ကိုကျေကျေပြတ်ပြတ်မဟောရင်းနဲ့တရားတစ်ပုဒ်တစ်ပုဒ်ရဲ့ကိုပြောလို့တဲ့နေပေရှုတော့မလေးကနေချင်းကပ်ပြီးတော့အဲ့ဒါလို့ဘဟုတုတ္တရေဒီတရားနဲ့ပတ်သက်ပြီးတော့ဘဟုတုတ္တရေများများတစုတစည်းလေးရတယ်ဖို့ဆိုတဲ့စိတ်ကူးနဲ့ဒါဥရှင်တို့ဒီတရားကိုဟောပါမယ်နော်တရားတစ်ခုတစ်ခုချင်းအကျေပြောနေတယ်ဒီအာယတနာတွေနဲ့ပတ်သက်ပြီးတော့ရှုတော့အမျိုးမျိုးကနေပြီးတော့သိမြင်နိုင်တဲ့ဘုံဒီလောက်ကြီးကျေကျေပြန်ပြန်ရမှာမဟုတ်ဟုတ်လားအဲ့ဒါဥရှင်တို့အာယတနာတရားတွေနဲ့ပတ်သက်ပြီးတော့ဟောထားတဲ့ဒေသနာတော်တွေဒီထဲမှာအနည်းဆုံးဥရှင်တို့၄-၅ဘုတ်လောက်အခြေခံပြီးတော့ဘေးသဘောတော်တို့ဒီကနေ့ပြောသွားဖို့ရှင်းတင်ထားပါလိမ့်မယ်အတွင်းအပြင်တရားတော်တဲ့ဒီတရားတော်ကိုမဟောကြားသေးခင်မနာကြံသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ရှင်ဘုရောမြေရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုဒီတရားတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးလုံးလုံးချင်းပြည့်စုံတော်မူတဲ့ဘုရင်ကိုယ်တော်မြတ်ကိုယုတ်တည်မြတ်လို့ရှိခိုးပူတော်ကြအောင်ကြောအလုံးလက်အုပ်ချီမှုပြီးတော့အာရုံပြုရအောင်ကရုဏာတိတလဟရယံပညာပိသောတာဝိရတမောဟဓမ္မံသန္နရမရလောကကရုံဝန္တိဒုက္ခတံဂတိဝိမုဒ္ဒံကရုဏာတိတလဟရေယံမဟာကရုဏာတော်ဖြင့်ဤမြသောစိင္လုံးလေးရှိတော်မူပါ၏ထသောပညာပိသောတဝိရတမောဟဓမ္မ
อรหัตตมะเตวุโสอะยามะเลเพียงวิสวันติวุโสไม่มองโกเปขวาโรมุวิทาโสนังนะมะราโลภะกะโรลุณะสมะตะตะวานันตะโลหิเจ้าทีตันตุปะลีกะโรปิยาตะสุรีโสเสยะตะเคนเลฉิตองโกวาวิทาโสกะติวิมุตตันติวะนะโลตันติเรยะเน ปีศาจไตรสังลายะชิงาตังโกกติโรมาลีทุกะเจนกินโลตองมุวิทาโสทุกะจันตัตตวะรุอะอจุมยะจังหุมันโตสะกาโกมุรามิโสโรมุวาวิทาโสโพธันติสาลียะเตยัญญะโกละโพตินังปะระมะเกโตปะตะเทนเนติญญีเตตะเทยัญโกโรมะจิโก เนยันเตียวปุคคุเตยานะปุคคุขอสุปิญญะปรมัมมุโยนันเนเพียงผิดจังบาโรเตยะตะบีโรรุติโหนิวนามะกายวะจีมโนชีวิตต้องมีตวาระปนามะเพียงทุกขังโยโจและสงฆ์ผู้บาชิกขุอุญญะปาอิญะสวาพะยา အတွင်းအကျင့်တရားတော်တဲ့စသဖြင့်ပြီးတော့နာယူခြင်းလိုရရအောင်အတွင်းတရားအကျင့်တရားဆိုပြီးတော့ဣဇတိကဓမ္မပါဠိရဓမ္မဣဇတိကယရဏပါဠိရယရဏအစရှိသဖြင့်မြတ်စွာဘုရားကိုယ်တော်တိုင်ဣဇတိကအတွင်းမှာဖြစ်နေတဲ့တရားပါဠိရအပြင်းမှာဖြစ်နေတဲ့တရားအစရှိသဖြင့်သုံးနှုန်းပြီးတော့ဟောထားတဲ့အခြေသနာတို့ကိုအများကြီးရှိပါတယ် အဲ့ဒါဦးဇင်းတို့အတွင်းတရားဆိုတာဘာကိုရည်ရွယ်ပြီးတော့ပြောတာလဲဆိုတော့မျက်စိနားနာလျာကိုစိတ်ဆိုတဲ့ဣဇတိကယရဏအတွင်းအာယရဏ၆ပါးကိုရည်ရွယ်ပြီးတော့ပြောတာအပြင်းတရားဆိုတာကအစဉ်အတန်အနတ်အရတာအတွေ့အထိစိတ်နဲ့တိအပ်သောသဘောတဘာဝဓမ္မယုံဆိုပြီးတော့အပြင်းအာယရဏ၆ပါးအာယုံ၆ပါးကိုရည်ရွယ်ပြီးတော့ပြောတာ အတွင်းနဲ့အပြင်းဆိုရင်ပေးသက်ပေါင်းကြတော့ဘောင်းတို့အတွင်းကပို့ပြီးတော့အရေးကြီးတဲ့သဘောမရှိဘူးလားရှိတယ်အရေးကြီးတဲ့အရာဆိုရင်ဒါကအတွင်းသားပြုထားတယ်အတွင်းသူကိုအပြင်းလူမလုံးနဲ့အစရှိတဲ့ဖြင့်လူတွေပြောရတာဘောင်းမရှိဘူးလားရှိတယ်အတွင်းဆိုတာအပြင်းတဲ့တော့ပို့ပြီးတော့အရေးပါတယ်ပေါ့ဦးဇင်းတို့မင်းမဆိုတော့ဘုရားကြီးကစသကတုတ်တံကိုဟောတဲ့အခါမှာ ဘုရင်တို့ဆက်ဆက်ကတုတ်တံဆိုတာရှိတယ်။၆မျိုး၆ကြီးဟောထားတဲ့တရားပေါ့။ဟိုအလွန်ကြည်ပြတ်စွာဟောထားတဲ့ဒေသနာတော့တစ်ခုပါ။အဲ့ဒီဆက်ဆက်ကတုတ်တံကိုမင်းမဆိုတော့ဘုရားကြီးဟောတော့အတွင်းတရားနဲ့အပြင်းတရားရဲ့ဘယ်တရားကပို့ပြီးတော့အရေးပါတယ်လဲဆိုတာလေးကိုဆိုကြီးကဘယ်လိုပြောတာလဲဆိုတော့ဆိုကြပါစို့အတွင်းနဲ့အပြင်းထိတ်တိုက်တွေ့လာပြီးဘာကိုစွန့်မလဲဆိုရင် လူတွေကအပြင်ကိုပဲစွန့်လိမ့်မယ်အတွင်းကိုတော့မစွန့်နိုင်ဘူးဆိုကြပါစို့မျက်စိနဲ့အခြင်းဆိုရင်မျက်စိကအတွင်တရားအခြင်းကအပြင်တရားမျက်စိအခြင်းကိုစွန့်မလားဒါမှမဟုတ်မျက်စိကိုစွန့်မလားဆိုရင်ဘာကိုစွန့်မလဲအခြင်းကိုစွန့်မယ်မျက်စိကိုစွန့်လိုက်လို့ရှိရင်ဘာမှနောက်ထပ်မြင်ရတော့မှာမဟုတ်တော့ဒီအခြင်းကိုစွန့်တာမှာနောက်ထပ်အခြင်းကိုမြင်ခွင့်ရှိသေးတယ်အဲ့ဒါလိုပဲနားနဲ့အတန်ထိတ်တိုက်
Atwin ayatana chabha bhava. Alo metan bhotan bhiro. Taniya chen. Atwin da lup bhiro. Dhali uva da lulu miya re lu choja maso. Pino himo da tau dhamma. Pichha bha uva loka lu chura re. Pichha bha uva chomju bhiro. Lure ha pema nyara. Pichha bha di da ne loka jima. Adhika acha dhoum sura di vena hota na shite. Jadi aturan soalnya ada ini. Jika ramai orang ujian itu dia, elno ane ini thaya re ane thaya mungsi hula sih. Tapi jom aturan dia di bawah le lumeh, nyeri, nana, leya, gosi, atau rasa malu le sume. No ayam tu ye, wenpat tuan layam sih tu aturan jom. Tak hari ni tu le aturan jom. Di ayam na coba go, rasa malu le sume. No. Jika kita ujian lo abian dia soalnya ayu ni kalau di abian dia lo ayam ciri itu jam tu go abian dia lo nak lihat di abian dia dia lihat kalau macam ujian lo ya bawa mah
ဘလောက်ကြီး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 နော်ကျွမ်းမှုထားတယ်ဆိုတဲ့အချက်အဲ့ဒါတွေကိုဦးဇင်းတို့တာလာရဲ့နဝကတန်ရုပ်ပါဠိတော်မှာလာရှိတယ်နံပါတ်1ဒါရုခန္ဓာဥပမာသုတ်တံမြတ်စွာဘုရားဥပမာပေါင်းများစွာပြပြီးတော့ဟောထားတဲ့တရားနံပါတ်2အာတိဝိသုပမာသုတ်တံနော်နံပါတ်3 သမုဒ္ဒသုတ်တံနံပါတ်4စပ်ပါဏကောပမသုတ်တံဆိုပြီးတော့သုတ်တံ၄ခုထဲမှာလာရှိတယ်ဒီအတွင်းတရားအပြင်တရားတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားပေးထားတဲ့ဥပမာတွေကိုဒီအတွင်းအပြင်နဲ့ပတ်သက်ပြီးတော့ပဲဦးဇင်းတို့ဥစားပေးပြီးတော့ပြင်ပြသုံးသပ်နိုင်အောင်ပြောသွားမယ်နော်အဲ့ဒီသုတ်တံ၄အကုန်လုံးကိုအပြည့်ပြောမှာမဟုတ်ဟုတ်လားဒီအာရဏ၆ပါးမျက်စိနာနာလျာကိုရှိအပြင်အာရဏ၆ပါး
ဒီလိုဆိုတာကဘယ်လိုဆင်းရဲသုံးသက်တာကလေးဒါရင်းနဲ့တူတယ်လို့ပြောထားတယ်လေဒါရင်းနဲ့ပတ်သက်ပြီးတော့တရားဓမ္မတို့ဦးဇင်းတို့တွေရှုတော့အမြူးမြူးကနေပြီးတော့နားလေခွင့်ရအောင်ပြောခြင်းတာနောက်ဒီအာယတနာ 12 ပါးနဲ့ပတ်သက်ပြီးတော့ဘုဟုတုဒ္ဒရဇုတဝေဒေရသေးဖို့ပေါ့ဒီလိုချက်ကဟုတ်လား အဲ့ဒါဦးဇင်းတို့ဓာတ်ခန္ဓာမှာတုတ်တန်တဲ့ပထမကျောင်းပဲဓာတ်ခန္ဓာမှာတုတ်တန်ဆိုတာကဒေသပန်သူတော်ကလို့အလုံးနာယူကြီးညိုကြဘူးလေးသာမြတ်စွာဘုရားကောသံဂီမြို့မှာသတင်းသုံးတော့ဒေသစာရီရှိနေတဲ့ဂင်္ဂမြစ်ကမ်းဘေးမှာသတင်းသုံးရင်းနဲ့ရဟန်းတော်တွေကိုခေါ်လာမြတ်စွာဘုရားရဲ့ဘေးတစ်ဖက်တစ်ချက်ကရဟန်းတော်တွေသတင်းသုံးနေတာရှိတယ် မြတ်စွာဘုရားရဲ့ရှေ့မှာရှုခင်းကိုရဟန်းတွေကပြည့်ပြီးတော့ထိုင်နေတာမျိုးမဟုတ်တစ်ဖက်တစ်ချက်မှာရဟန်းတွေကရှိအဲ့ဒီမှာမြတ်စွာဘုရားကဂင်္ဂမြစ်ထဲမှာမျောပါလာတဲ့တစ်တုံးကြီးတစ်တုံးကိုလက်ညှိုးညွှန်ပြပြီးတော့စဉ်းစားတော့အဲ့ဒီတစ်တုံးကြီးမျောပါနေတာကိုကြည့်ကြတာဖယားနေကတစောင်းလှည့်ပြီးတော့ကြည့်တယ်ပေါ့ညီရလာဆိုတော့မြင်ပါတယ်ဗျာအေးတဲ့အဲ့ဒီတစ်တုံးကြီးဟာအကယ်၍
เดี๋ยวจะบอกไอ้ที่เดิมนี้ดิสมุทรยาโกยาวนี่เองเลยเพราะฉะนั้นเราเชื่อว่าเก่งงานยี่ยี่ฮะสมุทรยาโกอุดีบีโรที่เช่นนี้รู้เองเลยที่เดิมนี้ก็เลยเก่งงานยี่ยี่ยี่มาสมุทรยาโกอุดีบีโรที่เช่นนี้เลยเก่งงานยี่ยี่ยี่มาเป็นตัวมีอันนี้รู้เองเลยแต่เดี๋ยวจะบอกที่เดิมนี้ฮะสมุทรยาโกยาวไปทำไมอันนี้ยังเชื่อกันว่าเรื่องสุดเวลาบางทีเราต้องสั่งบุกเรียนมาจีนเนาะที่เป็นหัวเป็นเชลเลจเนี่ยจนเทมเป็นเดียร์ลูเรมเซนนั่นเป็นเซรีเวเวมาสุขสิมาปวดตัวต้องบุกเป็นเรียลลี่ดีแต่ที่นี่ชีวิตเราอันนี้ดีกว่าตัวแต่ยังนิดชั่วโมงชีวิตตามันลูเรลูเรเนี่ยเขาเนี่ยมันไม่ดีวะเหตุที่ท่าละอารมณ์จิตุเตียนเขามาที่เป็นหัวเป็นเชลเลจเนี่ยจนเทมเป็นเดียร์ รู้เรื่องไม่เส้นนั่นไม่เสรีเว้ยเว้ยไม่สุขเส้นไม่ปวดตัวต้องบอกเป็นเรื่องเล็กที่ที่เด็กตรงนี้อ่ะเป็นยี่ที่เด็กตรงนี้เลยเป็นไม่รู้ส่วนยังเป็นยี่ผู้เป็นตรงนี้เลยเป็นไม่รู้ส่วนยังอ๋อนี่แค่ที่วิโน่ที่เป็นผู้เป็นนั่งยี่เล็กเจ็ดเด็กที่เด็กตรงนี้อ่ะยี่เล็กมองนี่มันตัวผู้ส่วนยังที่เด็กตรงนี้อ่ะต้องว่าจังหวะมาเต็มเลยยี่ผู้ส่วนยังเนาะ ที่เป็นหัวเป็นเจริญเจริญเทมเป็นเดียรู้เรื่องไม่เส้นนั่นไม่เสรีอาเกย์ยืดรู้เรื่องอะไรที่เด็กตรงนี้ก็จะต้องเรียนต้องเชื่อว่าเชื่ออยู่มาตัวผู้ช่วยอาเกย์ยืดนัดเดียกาเชื่ออยู่มาตัวผู้ช่วยรู้เรื่องไม่เส้นนั่นไม่เสรีเว้ยเว้ยไม่สุขเส้นไม่ปวดตัวอาเกย์ยืดยี่เล่บอกมาเว้ยดีกว่าที่สุดอาชีพเด็กเอ้ยเว้ยดีเดี๋ยวมาที่เด็กตรงนี้มีมาตัวผู้ช่วย เท่านั้นปีนี้ที่เด็กตรงนี้อาจจะมาช่วยบีโร่ต้องมาตัวผู้ช่วยเดี๋ยวจะบอกที่เด็กตรงนี้ฮะสมุทรยาโกยาวเลยไม่ได้เอริอุบมาได้ไหมเด็กนี่จะได้รู้เลยเว้ยเนาะแม้กี่เชื้อบางกูเชื่อต้องบีโร่เนี่ยอาเกย์ยิ้มยาที่เด็กตรงนี้อันนี้เชื่อเชื่อมโยนในตัวเด็กอันนี้เชื่อบางกูลงยาวอ่อนที่จะได้รู้ยงกันในเมื่อเช้าที่จะได้รู้เลยเว้ยสมุทรยาโกยาวไม่ได้
ဒီပကံကိုမတင်ဘူးဆိုရင်ဟိုပကံကိုမတင်ဘူးဆိုရင်အဲ့ဒီမှာမြတ်စွာဘုရားကဥပမာဥပမေယကိုစဟပ်ပြီးတော့ကြားတယ်ဒီပကံဆိုတာဘာကိုပြောတာလဲဆိုတော့မျက်စိနာနာလျာကိုရှိကိုပြောတာလေဟုတ်သာပါပြီနော်ဟိုပကံဆိုတာဘာကိုပြောတာလဲဆိုတော့အစင်းအတန်အနတ်အရာသာအတွေ့အထိဓမ္မယုံဆိုတဲ့အာယုံ၆ပါးကိုပြောတာလေအဲ့တော့ဒီနေရာမှာဟိုပကံကိုတင်တယ်ဒီပကံကိုကျင့်တယ်ဆိုတာ ဘာကိုပြောတာလဲဆိုတော့မျက်စိနာနာတရားကိုရှိရဲ့ပုံမှာဆွေးနှမ်းတဲ့မောတဲ့သဘောပြင်မဲ့လို့ဆိုရတယ်အရှင်းအတန်အနတ်ရတာအတွေ့အထိဓမ္မယုံရဲ့ပုံမှာဆွေးနှမ်းတဲ့မောတဲ့သဘောအဲ့ဒီဆွေးနှမ်းမှတာရင်တင်တယ်လို့ဆိုရတာဟိုပကံကြီးကြီးကကြောက်เสียမဟုတ်ဒီပကံကြီးကလည်းကြောက်เสียမဟုတ်ဆိုလိုတာကမျက်စိနာနာတရားကိုရှိကကြောက်เสียမဟုတ်ဘူးအရှင်းအတန်အနတ်ရတာအတွေ့အထိဓမ္မယုံကကြောက်เสียမ
ြင်းတယ်လို့အဲ့ဒီတ attva လည်းကိုယ်ကံဒီကံကိုတင်သွားတယ်နော်အဲ့ဒါလို့တင်သွားပြီဆိုလို့ရှိရင်တမာဒိဋ္ဌိဒီဟူသောမက္ခင်ရည်ရင်ကျော်နော်ကင်္ကမြည်ရည်ရင်ကျော်ဟာတမာဒိဋ္ဌိနဲ့တူတယ်ပေါ့တမာဒိဋ္ဌိကနိဗ္ဗာန်ကိုဥဒေတာကင်္ကမြည်ကသမုဒယကိုဥဒေတာအဲ့တော့ဒကာမတို့ဦးဇင်းတို့တွေကအဲ့ဒီသမာဓိဋ္ဌိကနေသူဖြေသွားပြီပေါ့သူကအကျင်းမှာတင်သွားတယ်အပြင်မှာတင်သွားတယ်အဲ့တော့အကျင်းဆိုတာဒီဘက်ကံပဲအပြင်ဆိုတာဟိုဘက်ကံပဲဒီနေရာမှာမိသက်ပေါင်းတူတော်တို့အတွင်းပြင်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအရင်ဦးစားပေးပြီးတော့ဟောထားတာဟိုဘက်ကအရာတွေကိုလည်းပဲအကျင်းမြင်လေးတော့မိသက်ပေါင်းတူတော်တို့နည်းနာကြည့်ပဲဒါကိုဦးဇင်းတို့အခြေတွင်ဟောထားတယ်နိဗ္ဗာန်ခရီးနဲ့အတားအဆီးများဆိုပြီးတော့တရားတော်ကိုဟောတာလားရှိတယ်။နော်။အဲ့တော့ဟိုဘက်ဒီဘက်ရေလေရင့်နဲ့ရေလေမှာမြုပ်တယ်ဆိုတာကနန္ဒီရာဂါတဲ့ဆွဲမမှုအားကြီးတာ။နော်။ဟိုဘက်ဒီဘက်ရေလေရင့်နဲ့ကျွန့်ထက်မတင်။တောင်မကျွန်းပေါ်မှာတစ်တုံးကြီးတင်ရင်သမှုတရားကိုမရောက်ဘူးဆိုတာကမပြောတာတော့ဆိုတော့လူတယောက်ဟာသမာဓိဖြစ်အယူတော့မှန်တယ်သမာဓိဖြစ်ကိုကျင့်တယ်တို့တော့မာနရီသိကြီးနေမယ်ဆိုလို့ရှိရင်အဲ့ဒါတောင်းပေါ်ကျွန်းပေါ်ကိုတင်တာနဲ့တူတယ်တဲ့။နောက်ဥမာဥမေရကိုဦးဇင်းတို့အများကြီးပြောနိုင်ဘူးနော်နောက်ထပ်ပြောမဲ့သုတ်တန်တွေကအများကြီးရှိသေးတာ။ဒီနေ့တရားကတော့အလုံးကိုပဲလောနေမလားမသိဘူး။နော်။ဘိုးဘဲဒီဘက်ကြီးလည်းရက်နဲ့ကျွန်းထက်မဲ့တင်လူတွေမဲ့ကျဲနမဲ့သေးပြီ။စစ်တုံးကြီးလူစင်ခံရတဲ့နတ်စင်ခံရတဲ့သမှုတရားမရောနိုင်ဘူး။အဲ့လိုပဲယောဂီပုဂ္ဂိုလ်တူတယောက်နိဗ္ဗာန်ကိုဥတည်ရထားပြီးတော့ကျင့်သုံးနေတဲ့ပုဂ္ဂိုလ်တူတယောက်လူမှုရေးတွေသိညာနေတယ်ဆိုရင်ဒါလူချေခံရတာနော်ပြီးတော့နတ်ကြီးကိုရည်ရွယ်ပြီးတော့ဒီအကျင့်မြတ်ကိုကျင့်သုံးနေဆိုလို့ရှိရင်အဲ့ဒါနတ်ချေခံရတာငါကျင့်သုံးရတဲ့အကျင့်မြတ်ကြောင့်ဘယ်လုံးတစ်ခုသောနတ်ဘဝကိုရပါရစေဆိုရင်အဲ့ဒါနတ်ချေခံရတာနော်ဟိုဘက်ဒီဘက်ကြီးလည်းရက်နဲ့ကျွန့်ထက်မတင်လူတွေမစဲနတ်မစဲရီဝဲဝဲမဆုပ်ဆွေမပုတ်တော့ဝဲဆုပ်တယ်ဆိုတာကကာမဂုဏ်အာရုံတော်ထဲမှာညှင်းမွန်းသွားတာဆွေပြီးတော့ပုတ်တယ်ဆိုတာကတိလပျက်စီးတာကိုပြောတာတဲ့တိလပျက်စီးရင်ဒါအတွင်းပုတ်တယ်လို့ဆိုတယ်အန္တရာယ်ဖြစ်ချက်ထဲမှာတော့အကြီးမားဆုံးသောအန္တရာယ်ပေါ့နောက်ဆုံးအန္တရာယ်ကနော်အဲ့တော့ဘိသပောင်းတော်ကတော့ဒီတာရုခန္တော်မှာတုတ်တံအရာဒီအင်္ဂါရှိဒီအန္တရာယ်ဖြစ်ချက်ကလွတ်ရင်းအောင်သူရှောင်နိုင်မယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုရောက်နိုင်တယ်လို့ပြောတာအဲ့တော့အဲ့ဒီတုတ်တံကိုလေ့လာကြည့်တဲ့အခါမှာဈေးတိနန္ဒာတရားကိုစိတ်ကိုဒီဘက်ကံလို့ပြောတယ်အရှင်းအတအနဲ့ရတာအတွေ့အထိဓမ္မယုံကိုဟိုဘက်ကံလို့ပြောတယ်ဟိုဘက်ကံကိုတင်တယ်ဒီဘက်ကံကိုတင်တယ်ဆိုတာကဆွဲလန်းမှုဖြစ်တာကိုပြောတာတပိတပေါင်းတော်အောင်တို့တို့နိဒူဝအဖြစ်မြတ်ကိုရှင်းသုံးနေတော်လည်းပဲကိုယ်ခန္ဓာဒီဟုသောအတွင်းနော်မျက်တိနာနာလျာကိုသိညာဒီခန္ဓာကိုယ်ကြီးလို့ပြောလို့မရဘူးလားရတယ်အဲ့ဒါရဲ့ပုံမှာဆွေးနွမ်းမှုသိကြီးနေပဲငါဆိုတဲ့တက္ကရာဒိဋ္ဌိဆိုသိကြီးနေမယ်ဆိုတာဒီဘက်ကံကိုတင်နေဆိုတာပေါ့အာယုန်ရဲ့ပုံမှာသိမမောလွန်းနေတယ်ဆိုရင်အဲ့ဒါဟိုဘက်ကံကိုတင်နေလို့ဆိုရတယ်တဲ့ဒါဦးဇင်းတို့ဓာတုခန္ဓာမှာတုတ်တန်ရအတွင်းတရားအပြင်တရားကိုမြတ်စွာဘုရားဥမာပေးထားတာဟိုဘက်ကံနဲ့ဒီဘက်ကံတင်နေရင်တော့အန္တရာယ်ဖြစ်တယ်ပေါ့မတင်ဘူးဆိုရင်အန္တရာယ်မဖြစ်ဘူးဟုတ်တယ်နော်အဲ့တော့ဦးဇင်းတို့ဒုတိယအတ္တိဝိသုမမတုတ်တံအရာ
အတွင်းတရားအပြင်တရားကိုနည်းနည်းဝေဖန်ကြည့်ရအောင်အတိဝိသုံးမှာတုတ်တံမှာကြတော့မြတ်စွာဘုရားကဥပမာတွေကပိုးပြီးတော့များပြားတယ်ဘယ်လိုဥပမာပေးတော့ဆိုတော့ဘုရားတို့ဒီမဲ့တံချင်းထန်တဲ့ပြမှုကိုကျူးလွန်ထားတဲ့ဇာတော်သားတယောက်ကိုရှင်ဘုရင်ကအပြစ်ဒဏ်ပေးတယ်ဘယ်လိုပေးလဲဆိုတော့ဒီကောင်းကွာအနုနီးနဲ့အမဲ့ချွေ นอดูก็อเมจุยเยเยเสร็จๆหมู่ก็ชื่อเนี่ยบลูจีนลงสรอกอิมตะอสิทธิ์จีนเนี่ยมวยจีนเล็บบางก็ทิ้งไปไข่เลยดีมวยจีนเล็บบางใส่ซูโลไก่เนี่ยดูเตียงบ่แต่แม้ไอ้ยาตัวตาก็ดีมวยจีนเล็บบางก็ทิ้งจ้องเนี่ยอ่ะเราก็ดูว่าจ้องเสียหาโลไม่ทินได้กูถ้ากูดูว่าหละได้ป่ะได้ตะโบจ่าพี่แล้วดีมวยจีนเล็บบางเนี่ยอึดกูไม่มีแม้เนี่ยดีมวยจีนเล็บบางเนี่ยก็เจอนี่เลยรู้สึกอย่างว่า ไอ้ที่มาปัญญาชีตัวเราบางเตียวบ้างตุ้ยอโจโกหลุลาได้ปกโกเตียวบ้างดีมวยยีเล้งบ้างก็ตึกไปแล้วอัจฉิจีล่ะตึกไปแล้วจ้องเสียก่อนนะแม้งกูอ้างไปท่าน่ะบ่ฮู้ถ้าจังมวยยีเล้งบ้างไอ้เปี่ยวนี่แหละทีมันมิดีสุขะเนี่ยก็ผ่องไปแล้วจีโหลไข่ไอ้มันถูกจีหรอจีเลยสรแล้วก็ရှင်มิงน่ะตึกได้ครั้งจังเนาะบ่จีเลยสรุปชื่อเอ๊ะอิมตันตัพชะเดเนี่ยมาจ้วนจินเนี่ยดูตะตะมา 5 รอบก็หล่นไล่ตุ้ยอ่ะเนี่ยดามสายตัดสิถ้ากูอยากดูตามันติดอยู่ดีสิได้หล่นไปแล้วมวยยีเล้งบ้างไปก็แล้วหล่นไปสู่ว่าเอ๊ะสิได้หล่น အဲ့ဒီမှာသူ့ရဲ့အကျိုးကိုလိုလားတဲ့စောစောကပညာရှိသူတော်ကပေါ်လာပြီးတော့မင်းအေးစီတဲ့လုပ်နေနဲ့နော်ရာသွသားကိုအပြီးရှိရင်မဲနှုတ်ကတမန်ကရောက်လိုက်လာတယ်ဒါကြောင့်မင်းအားသင့်ပြီးတော့ပို့ပြီးတော့ကြည့်အဲ့မှာသူစူးစမ်းပြီးတော့ကြည့်တယ်ဒါကိုရှင်မင်းကသိတဲ့အခါကျတော့အဲ့ဒါလို့ဆိုရင်သူ့ရဲ့အတွင်းလူယုံကိုမမိုးလို့တဲ့ပြည်ပြုစာပြပြီးတော့မင်းရဲ့ငယ်တငယ်ချင်းအပေါင်းအသင်
ไม่มีเงินเลยไม่ยังมีเงินยิงอ่ะไม่หมดตะโพลูเชื่อเมียดีกว่าแล้วเราก็อยู่ปีเราอะไรไม่เอาเลยได้แล้วดูบูบีเราเจ้าอะไรนะบูบีอะไรแล้วบูบีเนี่ยบาดด้วยตรงส่วนเราชอบจะดีดีกว่าบูดีไปเราหาดีก็จะดีกว่าเป็นอาคุมีปีเราเนี่ยเนี่ยบ่นาคุปีเราเนี่ยเนี่ยบ่แล้วเราไปอยากจะดีเดียวตัวเราที่ชาติเราชอบจะกันเอ็นชาวลงชีเลยอ๋อเอ็นชาวลงชีเลย อะไรนั่นตัวอะไรเอ็นชาวลงก็จะลงที่เว้นปีเราคงสูงนั้นชาบุรีบางอย่างอาบุรีอาชิมเลยงั้นมีวุ้นอะไรกินมั้งอ่ะจะพามีอาชิมนั้นมุกชิมเลยจะลงมาตัวอาบุอาราชิวยาตุคุมะมิชิโอเลยแม่โมเดียจะมุชิรามามะมิชิโอถ้าเราไม่ตัวอยากจะเที่ยวมาไม่ยอมมาเลยลงเนี่ยลงที่อยู่อาบุมีน้ำเชื่อที่เนี่ยจะมีอาชาอยากเจ้าลาบีโอจอดเจ็ดมาชีเลยเอ็นชาวลงมาบุ มีดูดีดีเต็มที่เราไม่เต็มโชยอะไรเฮ้ยที่เรามาปัญญาที่ตัวเรามาโบราณไปเราที่อยู่หาไม่ได้อาบุยามาหอบุชาวเยอรมันชาวบาลเนี่ยนั่นลาบีเราไม่เช่นนี้เลยถ้าจะไม่มีลูกใครเนี่ยมีลูกใครเนี่ยเขาจะดูดีอะไรบ่ที่เราบาดด้วยตรงโซโลที่เป็นเยี่ยยี่กูดีเลยอะไรมาเจ้าข้าเนาะแต่ดูเช่นนั้นที่เป็นเยี่ยยี่ที่นี่เรื่องโซโลที่เป็นเยี่ยยี่เด็กผู้กักกันโซโลชิเม ที่เป็นยังไงที่เป็นการสอนชีวิตงานที่เป็นการมาในโลกนี้เป็นรูปแบบอันนี้ก็สิ่งที่เราเรียนรู้ชีวิตมันโหดบุญดีเลยบางทีชีวิตดูดั้งมังงะยาวไปชีวิตแต่ถึงดูยงไปชีวิตชีวิตเช่าลงมาเลยเช่าลงมาเลยผมว่าอาบุยาละมโหดบุญชีวิตเป็นยังไงที่เช่าอย่างไรกันเลยชีวิตเลยถ้าจะที่เป็นการงานเราอันนี้เรื่องยาวเลยแต่ถ้าผู้เป็นการงานเราอาจจะทำเลย ผู้ประกันก็ยังเขียนบาลีออกมาดูดีดีเนี่ยบุคคลนั้นบุญเลยแต่ถ้าไม่รับใช่ไหมดูแต่ถ้าได้ทุนทางมิชิบุพองเลยยันเป็นผู้ทางมิชิบุลีเลยมิชิบุแล้วดูกันบาลีดูมาเชิงได้เงาหน้าวันยันดูดีกันเลยไล่งานเลยไอ้ดีดูชิกก็จะเชิงดีเวทีชาวตุลีดีเนี่ยกุลีดีบาลีดีกงนุ่งสู้ยงชูพ่อยดีดูตะโกนละใครไม่น้องพองดีดีเลยพ่อยได้ไม่ลงดีแต่กูมีอุปนะ แต่เราไปเปลี่ยนแต่ดีวันนี้มันจะอาวุโสบีร์อะไรก็อายามบอกเลยเนาะชีรุ่นจะจุนเนี่ยกูขับดีหรอตายตอนเราพูดกันว่าเจ้าตายอ่ะพูดกันยาวไปสุดออกมาการนารอบีเก่งเงี้ยบ่ลูกเขยกูจุกเขยดีเนาะอันนี้อันนี้เลยพูดกันว่าตัวเจ้าลาบีอะไรมาตัวเอี๊ยสิ่งที่ฉันยันตาละนี่นั่นนี่
tham gia soạn thiệp bi thà để ủng hộ bảo hộ thì đó mà tốt đại nhất ủng hộ chứ số lượng yên định về bà bảo đâu số lượng yên đâu mình có số lượng gì cả liên hà lý chỉ thà để các bạn mình có số gì chỉ để số là tiền các mình này là đủ đa vô đông ma vô nào bảo hòa thảo này thì không chăm mười nay là thế gì các bạn mình muốn đạt mình công mà gì bảo hòa nào mười lý công mà lúc ông dùng thuật chi và địa chỉ nên là cố gắng số bảy chỉ lỡ bị khả năng áp giá hồ lạc tù làm nhà này thẳng bác các khả sát quân sĩ hạ thị chẳng là không mặt trên đủ tất đủ thất giả mà có ăn cất lấy bà ý cho áp giá chính nên sẽ cho tôi ra bố quý mẹ giả để tổng lạ ghê trả áp giá chắc là nấu xe bó đi cho bó áp giá nâng là tổng chán lạ ghê ô gà lý rồi em lý tiên chế đi tì huế bất giả tất cả giả là nhà là vì vậy em dành đủ nhỏ đi sẽ khám đông mê thông thuê xe vệ chỉ là vì nhà của các bạn nhé, bảo quản mà cần để vụ năng độ cố gắng thúc chọc với đồng nhau như chú thảo xem là gì và sở dĩ là ta à thì vì đó có bạn tốt chẳng hiểu ưu bà mà vậy nhớ ưu bà mẹ nhà vậy nhớ bố sẽ hợp bị ở phá đất chỉ đó là phải lo nhanh gì để bỏ nó em bảo bây giờ khi mình nghe giả đồ đá bộ chỉ phí để sửa để sau đó bạn sẽ được kiểm tra được nó ưu bà mà này ưu bà mẹ nhà của bạn hợp giả xin mời anh xem bà của biểu là trong số các mô biểu là các mình nên nhà lưu khô ra vô tất cả hòa đi gà đó giá cho ta đi đi nằm bà con này đi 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 lâu là làm gì vô là chị ạ giá đồ đá xoay nhìn đó ấm ưu xin nào thì ra bóng khai ám bộ nó càng xoay đi ấm ưu đi vô kiểu thả ế đi càng đi về nè xin mời anh đó bà anh nè cô gô ấm biệt bê đi về vô lúc ấm biệt bê mà rồi bà thầm bà xe mùi đi lê bằng nè cô gô thịnh trọng gì đi về các mình nên nhà lưu khô ra vô tông ba vô nông bà bà chồng này ồ, thả đi đồng thể thả nó tông ba vô nông nó, cảm bà vô cảm bà rô ba, á rô ba chủ đề thì vô tông ba vô nó ế là vô chồng như nhẹ của bà bà bì tông ba vô nông bà bà chồng này lý gồm ra mùi nè á bì bà chú yà vô đi nô hòa yô chủ đề chắc chí lì bà hà mùi chí lì bà mì mùi chí lì bà sĩ xô lù cây nè đi tất cả hà tê yà lì ở đây về cái gì đi vào thì bà bà phát hiện này thì bà mà đối diện được mà xin mà là thì à mẹ luôn chia cho thì à con này tôi làm bọn nó đã đối diện được ở đây bộ làm việc cho mà họ ở trên chia đôi số nhà mình ai chân là thì à thì cho một cái làm việc video cho mà và trong cái gì đi vào mỗi gì đi vào tất cả hòa thì bộ luôn nên sẽ cái này số là có tiền nhé chia khai nhà tôi làm mà sao quý vị đó lưu lại à mẹ thôi là đó thì các mình nên nhà lưu khô ra vô tông ba vô nào bà hoa trọng này lý gọng trầm quyền nên ăn phí đi họ đi dọc bởi nó bởi lần này phúc trạm mình gọng mà lý bà hoa vô nào mùi lý gọng mà lúc áo dung thuận chi và lý đi thì nhà chí tụi gọng lưu số nhà đề giá tụi ta yếc công dô chá nà của lô la đi ồ, mình có chí chí lô khai mì lạc bố cũng chí vô là chí đề đó là bởi dư của kêu là trong số đó nhà chua bà hoa của kêu là ở đây cũng nhớ soạn bài giảng biểu đồ, đi mùi lý bảo an để lúc ông chúng thuật bi đồ đi, ở đây cũng như là cha để mà nói cho chúng này là đúng, lúc đó mà ngã u, ở đây lúc đó mà ngã u rồi đó, mà biểu đạt đúng rồi đó, lúc ông chúng thuật chi và để đi lên cái cuốn gì xuất bài chi này, lúc đi khả năng ngã bia hồ là tu tâm nhà này tham bảo các quan tất quan sĩ đi, họ, nó lúc đó mà ngã yếu rồi đó, khả năng ngã vào lúc rồi đó. Nói dự vụ sư huy, khăn giang vụ sư huy, mặt giang vụ sư huy. Nó biết được bà đấy. Nên khá là sổ đẹp tiết sống một kiểu lông vụ sư huy, tiên vụ sư huy, khăn giang ngá vạ. Ê đi khăn giang ngá vạ là thì khá là mất được cái gì nữa thì cái giang ngá phá lưu mà đó, tạm bà. Nó bởi dù mà mất tạm lại tôi đô gắng, tạm bà. Hồi đừng bỏ là. Ý, ta chào, dù là tôi mang ngá yếu sổ là khăn giang ngá vạ. Nó. Ở đây mà bây giờ bảo vệ hoàn đồ linh an lý là đồ vật sắp bị rồi Chúa tòa này nắm lên là bảo vệ trong sự vụ đó Thầm bà kà kà tất quên xa đi thầm nà khổ mạch tên đồ thật đồ hộ Ở dưới lưu dụng số là bảo vệ cho lại rồi Chân nà vụ cho là Nó nói thật Bây giờ nó thất thâm bà miệng Nghe là nghe chứ ở dưới lưu dụng của xin mình mà mình lục vụ là Sợ đi Ở đây ở dưới lưu dụng số là Ê chân nà vụ cho là tên là không phải trên đủ tất đủ thất giam mà có hợp cách giam bài cho âm giá chi nếu xếp cháu tôi ra cô quên mấy giam sẽ trông là nghe ở khu giam mà vô đủ nhìn một giọng lại nó
ကျွမ်းရင်းမှာရှိတယ်တင်း၆လုံးအင်းရဲ့၆လုံးဆိုတာအတွင်းအာရဏ၆ပါးကိုပြောတာလေမျက်စိနာနာလျာကိုရှိနော်ကျွမ်းပြင်းကြီးနေရှိ၆ဘဲကကိုယ်ကိုယ်မရရှိ၃လပဲဒါပြန်တဲ့သာ၅၀ပါးကြီး၆ပါးအာရဏ၃ချမ်းလာခဲ့အရှင်အနန္တရတာအစရှိတယ်အပြင်တရားလို့ဆိုရတယ်နော်အာရဏ၆ပါးအာယုံ၆ပါးကတော့တရားကြီး၆ယောက်နဲ့တူတယ် เนาะอายตนะ6ပါးอายุ6ပါးก็ได้เนี่ยที่6ยังเนี่ยดูเลยเนาะเนี่ยที่6ยังก็ดีอินเดียชาวลงกูมีเต็มมีเต็มพี่แล้วชุเลยแล้วไม่ชุล่ะชุเลยอะตัวกระหม่อมรู้อีกนึงดีอตวินเตียก็เตเปชาวลงอเปญเตียก็ตะญาชาอย่างญินานะปะทะพี่แล้วสิทธิ์แท้มาเนี่ยตะมีเลยส่วนดีอสินดีอยู่ตัวจะเนี่ยก็โลภโทสะมีขึ้นญะลงกูชุเลยส่วนไอ้นี้เป็นพอเอาล่ะแต่บลาเนเจียเลยส่วนล่ะขันธ์ 5 เนี่ยโหลธรรมดาเนี่ยเจตเลยสรว่าขันธ์นั้นเป็นผู้โหลเลยเนาะเอ๊ะแล้วเป็นอตันนี้อยู่ตัวเนี่ยก็นาดีอยู่ตัวเตยพุทธโหลโลภโทสะโมหะมีเต็มไปแล้วชุเลยป่ะเอ้อแต่การมาเนี่ยอุญญ์เนี่ยขันธ์กูดีอยู่ตัวเอ้ย6ลงนี่อเมยดามีตะหงหงต่องนี่เลยสรไอ้นี้เนี่ยไม่รู้ว่าชุล่ะอายุดีอยู่ตัวเนี่ยก็ชุล่ะดีไอ้นี้เป็นผู้นานเลยผู้ถ้าอุญญ์เนี่ยดานี้ผู้ပြောเห็นรู้ไอ้ตัฏฐานผู้ฉิล่ะเข้าใจล่ะอ
Atwin ayarana chaupa di Tevye chaupa ne tude Atwin ayarana chaupa lo chode ayam chaupa ga no Meetin shute de tanya chaupa ne tude So dango soo on jami ni lo tome no Atwin lo meetin shute bila tu jini ne ta go tue no Jini ne go tue de Iwe bhajya te kaya bhamya la bhivya yandubya i No? Eri jivin jesuraga oga devre mitin jehi No? Oga devan kamoga bhoga dekhoga vishoga sura oga devaga jivin jeho Eri jivin jehi jadhare sumaro jivaka ngachi nere Jivaka sura te kaya deya vujora Alundo bhivya nene yogyo nere Mujireva dutatma ngayao Satmamya dutatma Tehye chao loo ne, jamiya chao yao to shi ni re, jiwe kaambo. Hoga, era ga takaya diya. Iwe bhajya takaya la miya la vivyam yandu bhyo yi. Shikhan to me pangpoy shi yi. Shihle viriyan ku kanma ni bhova maka ni gu nang to kudan to chao bhedo nyam ni. Cho chao ten la gira ga. Lenga ga kao ne te gira shen liya me lo u no. So dekha diya gulire ne pangu de shikata sampoe doare chola Megin shibha gu chola Shiru lalu kien kukha de chola Wariya diya gu chola Thikkin ne kubha khan chola Neivan gu chola Shubhiro Dukha lakana gu uza bibiro Shumma bwamya jare jihano re gu Mya sotya ka di dhuta gu hola No dekhe rangara bwa chola dukha we Lumya ong shungkang gu dita liyan Adinyan shire dhuta adwa Yeji rung alo chola gu polen ong chola No? Sotolonga Puyenu daru kano mato kanga Saniya wasiyenga loong yungne niya ma'aniyere sora jungne te Dari ku jibira shangbo lo se so adeyde Hula Aku uyenu adi wito mato kanga Adalu maho Aniyere ka amyeran lai bira nausya nire Miam miam diye sora adeyde tuye Tabo adeyde jenjoka Hoya na Tata uyenu adi wito mato kanga Alu ya No? Atwin ayatana chaupa di Devya chao lo ne dure Akin ayana chao bandhi Damya chao yao ne dure Vino dhokta na boshi loari No? Na ujino tamukta dhokta ayya Di ayana diha bhaane dure le Sura umya swabhya hota jane Tari dhokta maara umya swabhya ga Tamukta ya jine dure lo hore No? Tamukta ya jine dure le Vilusa ho le sura chita dure Pagarit namuriyariya, tamuriyya mahupahamu le, era ye suhuivaare. Pagarit namuriyariya, tamuriyya mahupahamu le, jimaare ye ye suhuivaare. Dikhet namuriyya asiddi, nyasi nana leya kusikama tamuriyya asibbaare. Nyasi nana leya kusikule tamuriyya lukhore. Asin asa shire atyen ayam chabwagule tamuriyya lukhore. Dhamet tamuriyya lukhogum hojien, tuvum tuyin aro mtu. Tidak. Tapi, saya akan menjawab. Di mana-mana saya akan menjawab, saya akan menjawab.
ကိုယ်ရှင်တို့နည်းနည်းရှင်းပြမယ်မျက်စိကိုမျက်စွာဖျံကတမုဒိယလိုခေါ်တယ်ဘာကြောင့်တမုဒိယလိုခေါ်လဲဆိုတော့ပဂရိတမုဒိယကြီးမှာကိုလေးအဟုံဆိုတာဝင်ပြီးတော့ဆောင်းလိုက်လို့ရှိရင်ဖိုင်းနေဆိုတာထမ်းလာတယ်ပဂရိတမုဒိယမှာဘယ်တော့မှညင်းနေတဲ့ဘုံရှိဘူးအဟုံညင်းရင်ပြင်းတယ်လို့ဖိုင်းဆိုတာကြီးလာတယ် တခါတည်းရမှာလှိုင်းဆိုတာမဖြစ်ဖ ೇನೆ ဝဲဆိုတာဖြစ်နေတာရှိတယ်ရည်သေးကြောင်းအမျိုးမျိုးရဲ့အနေထားကိုလိုက်ပြီးတော့ပေါ့အဲ့လိုပဲဒီမျက်စိဆိုတဲ့သမုဒ္ဒေယသူ့မှာအဟုံရှိတယ်သူ့ကိုပြင်းထန်စွာဆောင့်တဲ့အဟုံဆိုတာရှိတယ်အဲ့ဒီအဟုံကဘာလဲဆိုတော့ယူပါယူမဲတဲ့အစင်းဆိုတဲ့အဟုံကမျက်စိလေးဟူသောသမုဒ္ဒေယကိုဝင်ပြီးတော့ဆောင့်လိုက်တယ်အဲ့လိုဆောင့်လိုက်တဲ့အချိန်မ
ဒီလိုဆိုတာကာမဝေဒီလိုဆိုတာကာမဝေဒီလိုဆိုတာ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 
ตัวตัวดาวก็ไม่ใช่อยู่ละใช่แต่ถ้าเป็นเรื่องของยอดตัวเดียวสุดที่เป็นหัวโจ้ละแต่ยังเด็กอะไรมาเรื่องอื่นๆมาที่ไม่ได้เจียเปลี่ยนเนี่ยสมุทรยาที่ชอบเต้นชินเลยยศดีสมุทรยานาดีสมุทรยานาสมุทรยาก็เป็นห่วงว่าเว้นช่องอัตนาห่วงว่าเว้นช่องไหมเท่าไหร่แต่ยังน้ามาเลยเว้ยตัวตาไล่มาแทนไหนมูละกามาเว้ยว่ามันเล่นไหนมูละเล่นไหนเลยแต่อดีตยศดี ตัวเป็ดปีโร่เด็กอะไรมาดูอย่างนู้นน่าเลี้ยงลูกเลยเนาะไอ้อันนั้นเนี่ยน่าเข้าเนี่ยญาติเนี่ยเลี้ยงเนี่ยตัวไอ้จีเนี่ยกายปัตตาเนี่ยแต่ลูกก็จะมาอยู่เนี่ยสิเนี่ยแล้วอดีตที่ตัวอายุเว้นเว้นปีโร่ช่องเนี่ยขับมาตัวด้านหลังนี้ทันเด็ดเดียวกามาเวรีเลี้ยเด็ดเดียวแต่เมื่อสัปดาห์ก่อนเอรีห้องโมดีขันนั่งดูปกุฎีสมุทรยาจะพูดกับกังบุญชอบเด็กปกุฎีสวยอะไรเนี่ยที่นี่อาจจะยังน่าเชื่อเดี๋ยวสวยอะไรเนี่
အဲ့ဒီအစင်းအတ္တအနတ်အရာသာအတွေ့အကြုံဓမ္မယုံနေနဲ့တွေ့ကြုံလာတဲ့အခါမှာဒေါသလိုင်းမချမ်းအောင်ကာမဝေမလဲအောင်ကာမအခြင်းတရားမတို့ဦးဇင်းတို့နားလည်တာကဒိဋ္ဌာန်နဲ့ဆိုတာကစိတ်တို့တရားတွေကိုစိတ်မတူပဲနေတာကဘာဒိဋ္ဌာန်နဲ့လို့နားလည်တာလားနော်ဒီမှာဒိဋ္ဌာန်နဲ့ဆိုတာကလောဘမဖြစ်အောင်ထင်ရတာကိုလည်းဒိဋ္ဌာန်နဲ့လို့ဆိုရတယ်ဒါကျင့်တဲ့အတိတ်တွေဒီပါဟုတ်လားခင
ဒီအရိပ္ပယ်နဲ့တူတာမတူဘူးလားတူတယ်အရှင်အနန္ဒရာကအတွေ့အကြုံဓမ္မယုံလေးသမုဒ္ဒရာနဲ့တူပုံကိုကြတော့အရိပ္ပယ်ကတမျိုးအရှင်ဒီဟူသောသမုဒ္ဒရာမှာသတ္တဝါတွေဟာများသောအားဖြင့်မျက်မှောင်းတော်ကြရည်တဲ့အဲ့ဒီနေရာမှာအရှင်သမုဒ္ဒရာကိုကြတော့မြတ်စွာဘုရားကပတိကဟောမကြည်မနှက်ဖြစ်ပေါ်ရာအနိဋ္ဌာယုံလေးကိုသိပြီးတော့မဆိုးလို့ဘူး တမ္မမောဝေယသာယာဝေယကောင်းမြတ်တဲ့ယူပါယုံလေးဟူသောသမုဒ္ဒေယ။နော်ကောင်းမြတ်တဲ့အရှင်တွေမှာဒကာဓမ္မတို့ဦးရှင်တို့နိမွန်းသွားတာမရှိဘူးလား။ရှိတယ်။အဲ့ဒီအရှင်သမုဒ္ဒေယမှာနိမွန်းရလို့သတ္တဝါတွေဟာကုလကန္တိကသာသာနော်ရှီတွေးကြီးလို့ရှုပ်ထွေးသွားတာမုံဇ္ဇပပဇ္ဇဘုရားကျင်းညက်ထုံးကြီးလို့ရှုပ်ထွေးသွားတာတန်ဇကုလကသာသာ စွာပေါင်းတိုက်ကြီးလို့ရှုပ်ထွေးနေတာတဲ့မြတ်စွာဘုရားဥမာသုံးမျိုးနဲ့ပြောတယ်။နောက်အရှင်သမုဒ္ဒရာထဲမှာနစ်ပြီးတော့ဆွေလက်မှုတွေဖြစ်ပြီးတော့ဒကာဓမ္မတို့အရှင်တို့ရဲ့ဘဝဟာရှုပ်ထွေးသွားတာ။ဆုလိုတာကဒီအာယုန်တွေကိုသမုဒ္ဒရာနဲ့ခိုင်းနေတဲ့နေရာမှာကျတော့မဆုံးနိုင်အောင်ကြည့်ပြတ်နေတယ်။အန္တရာယ်အလွန်ကြီးတယ်ဆိုတဲ့အဓိပ္ပာယ်နဲ့သူ့ကိုပြောတာ။နောက်ဒ
ကျောင်းနိုင်ဖို့ခေရင်တယ်သူတွေကိုညစ်မသွားဘူးအလွန်ခေရင်တယ်ညစ်သွားပြီဆိုရင်ကတော့အဲ့ဒါရှုပ်ထွေးမှုတွေဟာစတင်လာရှုပ်ထွေးမှုတွေများကြီးဒီကံမလို့ရှင်တွေပေါ်မှာဖြစ်နိုင်တယ်ဖြစ်ရခက်တဲ့အရှုပ်တွေအများကြီးဖြစ်နိုင်တယ်ဟုတ်ရလားအဲ့တော့အာယုန်တွေဟာတတ္တဝါတွေကိုဆွန့်နှစ်တတ်တဲ့ဆိုတဲ့သဘောဒါကအဓိကဥဒေပြီးတော့ပြောတာနော်ပြီးတော့အာယုန်တွေဟာအလွန်ကြီးမြတ်တယ်
Beroma biru lo mesiru. Eri syurama jiwa.